ဒါနာရောနေ2563ခုနှစ်မြန်မာတက္ကသိုလ်1963ခုနှစ်ခရစ်နှစ်10ရက်9လနှစ်ထောင်နှစ်ဆက်တည်ကြာတာပရိနေရန်ကုန်တိုင်းတဘုံမြို့တဲတောင်ပိုင်းမြို့နေအမှတ်တရ၄ရပ်ကွယ်ရှိုးဝင်းကျောင်းမိုးဘုတ်ပဒနာဓမ္မရိပ်သာကြီးအတွင်ဥပုံနေတိုင်း ဆန္ဒီနေတိုင်းတနင်္ဂနွေနေ့တိုင်းဆိုပြီးတော့ဤမှန်ထားတာတိတပတ်တော်ဖြင့်တောက်ကြနေပါတရက်တိုးပြီးတော့၄ရက်တာတရားစခန်းပွဲဖြစ်ပါတယ်တရက်တရားစခန်းပွဲ၄ရက်ဆက်တိုက်ဖြစ်သွားပါတယ်အခုလိုတနေ့တာတရားစခန်းပွဲများတွင်ယနေ့ရှင်ဝဝင်းကျောင်းမောဂုပဒနာဓမ္မရိပ်သားကြီးတွင်တရင်သုံးတော်မူကြအကုန်သောဖျားမှုပြုသောတန်ဃာတော်ရှင်သူမြတ်တို့ဤသီလကုန်တမာတိကုန် ပညာကုန်တို့ကိုအာယုံပြု၍မိမိတို့သက်ဆွမ်းသမျှလူတန်းပူဇော်ကြသည့်အလို့ရှင်အလို့မှမိသားစုပေါင်းတော်ကောင်းများကတော့အလို့ရာယကာကြီးဦးမြင့်စိုးအလို့ဓာယီကမ္မကြီးဒေါ်လီလီဝင်းမိသားစုပေါင်းတော်ကောင်းတို့မှရှင်ဝဝင်းကျောင်းမောဂုပဒနာဓမ္မရိပ်သားကြီးတွင်မှလစဉ်တိုင်းလစဉ်တိုင်းတလလျင်၄ရက်တိုင်တိုင်တနင်္လာနေ့တိုင်းရည်မှန်းပြီးတော့တလလျင်၄ရက်တိုင်တိုင်း စံခဲဝယ်ဘောစဉ်တို့ကိုလှူဒန်းခြင်းနှင့်အွန်လိုင်းတရားအလူအဖြစ်လည်းပဲလစဉ်လစဉ်လှူဒန်းတာဖြစ်ပါတယ်လစဉ်လစဉ်စွန့်အတွက်2သိန်းကျပ်လစဉ်လစဉ်အွန်လိုင်းတရားအလူဖြစ်2000ကျပ်စုစုပေါင်းလူတော်ငွေ2သိန်း2000ကျပ်တို့ကိုအမြင့်ထားဝရလှူဒန်းနေကြသည့်ထာဝရကုသိုလ်ရှင်အလူဓာယကအလူဓာယီကမ္မမိသားစုပေါင်းတော်ကောင်းများဖြစ်သလိုယခုဦးဇင်းမြတ်တရားဟောနေတဲ့ တရားဟောတဲ့မိုက်ကလည်းပဲယင်းနေ့အလှူရှင်များလှူဒန်းထားတာဖြစ်ပါတယ်။ရှင်ဝဝင်းကျောင်းတိုက်ကြီးမှာကျောင်းကနေလည်းပဲလှူဒန်းထားကြတယ်။ကျောင်းတကာကျောင်းမှမိသားစုတွေဖြစ်တယ်လို့ယခုလောလောဆယ်အတွင်းမှာလည်းပဲဦးဇင်းမြတ်ဖုန်ပေ300နဲ့စီးလှူဒါနာတို့ကိုလည်းပဲလှူဒန်းပူဇော်ကြသည့်အလှူဒါယကအလှူဒါယီကမ္မမိသားစုပေါင်းတော်ကောင်းများဖြစ်ကြပါတယ်။အလှူရှင်အလှူမှမိသားစုတွေနဲ့အွန်လိုင်းကတရားနာယူ
အဲ့တော့လူဒါယကကြီးဦးမြင့်စိုးလူဒါယကမကြီးတော်လီလီဝင်းတို့မိသားစုတွေနဲ့အွန်လိုင်းကနေပြီးတော့ဥပုသ်တိလဆောင်းသုံးရမိလူရှင်လူမမိသားစုတွေဥပုသ်တေယောဂီတော်စင်းတွေအားလုံးတို့အားနမောရဏတရားလေးတူတူဟောပါမယ်အားသွားလို့လာတငယ်ချင်းတရားတော်အဲ့တော့အားသွားလို့လာတငယ်ချင်းဆိုတဲ့ဒီတရားကလေးကိုမဟောကြမနာကြခင် ယသောဖြစ်ရှင်ကိုရောမြတ်ကြီး၏အနုတ္တရောပရိသဓမ္မသာရတိဂုံတော်ဘွဲ့ဖျားရှိခိုးဖြင့်ရှိခိုးပူဇော်ကြောမှာဖြစ်ပါတယ်အာယုန်တဝဆိတ်မသွားပဲနာယူခြင်းယူကြရအောင်သောဘဂဝါဣတိပိအနုတ္တရောပရိသဓမ္မသာရတိအနုတ္တရောပရိသဓမ္မသာရတိဝဒ္ဒသောဘဂဝါအနုတ္တရောပရိသဓမ္မသာရတိထိန်တံတရဏံဂေသာမိ အနုတ္တရောပရိသဓမ္မသာရတိအနုတ္တရောပရိသဓမ္မသာရတိဒီစိရံပါဠိတုအနုတ္တရောပရိသဓမ္မသာရတိဒီသုခံတေတုသောဘဂဝါထိုရွှေဘုံတော်သခင်ရှင်တော်မြတ်ဖျားသည်ဣတိပိဤသို့လျှင်စာတိမံပုံညမံကုဏမံပလမံဣတိမံပညာမံတို့ဖြင့်မိုးစွန်ကြွားကြွားငါတကားဟု ယုံဝါခက်တံအစိလျံသည့်နန္တော်ပဏ္ဏန္တအင်္ဂုလီမာလတစ္ဆကနှင့်ဘဂဗျမသတ္တဝါတို့ကိုဒေသနာတံစိတ်အံငိမ့်စေအမြန်ပေး၍ယင်ကြည်အောင်ပြုဆုံးမမှုဝဲအတုမရှိလွန်ခဲ့ပြီးတော့ကြောင့်လေအနုတ္တရောပရိသဓမ္မသာရတိအနုတ္တရောပရိသဓမ္မသာရတိဟုသောဂုံတော်ရူဖြင့်ရှိကျူး၍မကုန်ပြမဘုံတိုင်အောင်ပြန့်လိုင်ကြောကြရတော်မူပါ၏မြတ်စွာဘုရား
तो भगवान तुषी बहु नो देखे शेनो मैं वेदा से एक आपसें इधि भी ईदो ले सादी मैं बहुया मैं कुना मैं फला मैं ऐडि मैं बेन्या मैं डोपसें मोसों ज्वा ज्वा ना डगाहु जो वा खट असै ले नो बन इंगुली माला दे सगा ने भगा भ्यमा तवा रुगो देदना दं से अंजें से अम्यं बिजुए जिंजे अंबियों सोमामुवे अदुमेशी लोंगे भी दो जाऊंले अनुदरो बोरी दादमा दारे ठी अनुदरो बोरी दादमा दारे ठी उदो कोनो रूपसिं शिजुयुए मकों प्यमा बोंडे आं प्यं लाइं जोजा रो मुबावे इम्या स्वाप्या अनुदरो बोरी दादमा दारे ठी अनुदरो बोरी दादमा दारे ठी उदो कोनुने पिसोनो मुदो तें थोदों लोका थोटा शेनो म्यापयागो करनें सिंहे गो प्याओ चंदा जेंदो यावसे ददो आकुजिया सिहुयुए किसामी मिवे सीका दिमा प्युवावे ई अनुदरो बुरिदा दमा दारे ठें अनुदरो बुरिदा दमा दारे ठी उदो कोंडुने पिसोनो मुदो तें थोदों लोका थोटा शेनो म्यापयागो तीरता उगाऊं येरना म्या इंगाप्षें नमामि योदि म्यनु लेसो मुयुए शिखो वाई म्या स्वाप्या अनुदरो बुरिदा दमा दारे ठी अनुदरो बुरिदा दमा दारे ठी उदो कोंडुने पिसोनो मुदो दों लोका टोटा शेनो म्या प्या दी तीदो माकं येरना दों या म्या ठम्या को सीका गो गोयली शिजा बेकोंदो अलुदायगायी उम्यसो अलुदायिकामायी डोलीलीवेने मिदासु अपाओ स्वीरोम्युरो अपाओ इदिया दिदनागो सेठा जिलें स्वा नायु चिन्यु निजा गोंदो उबोदे योगी अपाओ खोने दादमी दमा मिस्वीतिया नाब्रेदा अपाओ द्रो गोंदो आ सीरं अदशी दम्या गाला बालो पाली दू अनरे किंगा चमा चंदा स्वाप्षिं ဖိမတိယမခလူရစန္ဒပြဝါယလီအောင်ကောင်းစွာမသွေးဆောင်းလျှောက်ပြေတနာတော်မူလိုက်ပါစေတည်းအနုတ္တရောပရိဒဓမ္မသာရတိအနုတ္တရောပရိဒဓမ္မသာရတိဟူသောဂုံတုနှင့်ပြည့်စုံတော်မူသောဒုံလောကထောထာရှင်တော်မြတ်ဖျားသည်တိတုံမကံယရနာသုံးယမြတ်ထမြတ်ကိုစီကကိုယ်ွယ်လီရှိကြပေကုန်သောအလုဒယကာယီဥမြင့်စု အလုဒယကာမအီတော်လီလီဝင်းနဲ့မိသားစုအပေါင်းဆွေတော်မျိုးတော်အပေါင်းဣတိယဒေသနာကိုစိတ်ထားကြည်လင်စွာနာယူကြည်ညိုနေကြဂုံတော်ခொနည်းသာသမီးဓမ္မမေဆွေတရားနာပရိသတ်အပေါင်းတော်ကောင်းတို့အားသူခံကိုယ်စိတ်၆ဖြာကိုယ်စိတ်၈ဖြာမနေသက်ဆေယဖီယောဂါတို့ကင်းကွာကြလျက်ကိုယ်စိတ်၅ဖြာကျမ်းမာခြင်းချမ်းသာခြင်းဝမ်းသာခြင်းမနမြကို ဒီတူရာဟုလာတာပမာထာ၍မို့မဟာကရုဏာမြတ်တရားဖြင့်ကောင်းစွာမသွေပေးတနာတော်မူလိုက်ပါစေတည်းဒီကဲဒီကနေ့အလူရှင်အလူမမိသားစုရင်းနဲ့အားလုံးသော ธรรมมิสรีเตียนะปริตอะปองตรอกองโลอานุโมทนาเตยาลีตูตูขอบาเมอาตวาโลลาตังเงเจนเตยารอเดดีเตยากะลีโกตูตูกะลีฮ้อปะเปบาเมเกอาลุงเมไลซูยินเดธรรมตะเปนสาติญญะยะอองเกอาลุงไลซูยะมิงาสงไกพะยาไลโพพะยาไลโพยาไตต้นญา မင်းပြောကြခဲ့မအာသေးဘူးနောက်မှွယ်ဥပုန်နေဆုံးအာသေးဘူးနောက်မှွယ်ဥပုန်နေဆုံးငါတိုက်တွန်းညာဥပုန်နေဆုံးငါတိုက်တွန်းညာမအာသေးဘူးနောက်မှွယ် सिंहिया आनापाना
ยะตะเมียโกตวินปาชูชัยตวินปาชูชัยอตุไลโพอตุไลโพงาไตตวญญางาไตตวญญาเมนเปียวจาเกเมนเปียวจาเกมหาเทวุนอมมะกเวมหาเทวุนอมมะกเว โอตะนิกะมะอานิยินมะอานิชิตังเกจินตะเมจินติมินขอยาติมินขอยาไลตวาชาวีโอขอซิงกะไลตวาชาวีโอขอซิงกะ คุมามะญิไล่ตวาจินจองยินตวินสกาสุมิญาติอาตวาโลละตะเงจินเมงาสงไกพยาไล่โพงาไตตวญญาเมงเปียวจาเกมหาเทวุนอกมะกเว ဥပုန်နေဆိုចောင်းကိုလိုက်ဖို့ငါတိုက်တွန်းညာမင်းပြောကြခဲ့မဟာသေးဘူးနောက်မှွယ်စိတ်ငြိမ်းနေရာဤမိသားဝယ်အာနာပါနာယသမြကိုတွင်ပါရှူရှိုက်အတူလိုက်ဖို့ငါတိုက်တွန်းညာမင်းပြောကြခဲ့မဟာသေးဘူးနောက်မှွယ်ဟိုတနေ့ကမဟာနေရင်ချက်တငယ်ချင်းဒီမင်းခေါ်ရာ ไล่ตวาชาวีโกขอซิงกยินหลุยะเลคุมามะญินไล่ตวาจินจองยินตวินสกาสุมิญาติอาตวาหลุลาตะเงจินอีกนี้อลุดายะกะอลุดายิกามะมีตาสุอะปองตรอกองโนเนธรรมเมษวยเตยานะปริตาอะปองตรอกองโนมีมีรุยาสิท่าเดบวะมา ဘုရားဘာသာဝင်သရောဇင်းဒီဟာအလုတ်တစ်ခုကိုကောင်းတာလောက်ကြတော့မယ်ဆိုရင်မအားသေးဘူးနောက်မှွယ်မအားသေးဘူးနောက်မှွယ်နဲ့ဒီလိုပြောကြတာအဲ့တော့လောကလူသားတွေဟာမအားသေးဘူးလို့ပြောနေကြတဲ့ပုံကိုယ်တွေပြောလိုက်ခြင်းနဲ့မအားတဲ့လူတွေကလည်းပဲတရက်မှ20နဲ့4နာရီပါပဲအားတဲ့လူတွေကလည်းပဲတရက်မှ20နဲ့4နာရီပဲရတာပါဘယ်သူမှ အချိန်နေပို့ပြီးတော့ရမထားပါဘူး။ဒါကြောင့်နဲ့မိမိတို့ရရှိထားတဲ့အချိန်ကလေးမှာအားအောင်ကြိုးစားရင်အားပါတယ်။စေးလေးတောက်တဲ့ပုံကိုယ်ကြီးစေးလေးတောက်ရင်တောင်မှပြန်စဉ်းစားကြည့်လိုက်ရင်မအားတဲ့ဂျားတွေကစေးလေးလေးတစ်ဖွာနှစ်ဖွာကောက်ဖွာလိုက်သေးတာပဲ။ကွန်းစားတဲ့ပုံကိုယ်ကြီးဟာမအားတဲ့ဂျားတွေကနေပြီးတော့ကွန်းကလေးကိုငုံထားလိုက်သေးတာပဲ။ စေလေးတောက်တလူကွန်းစားတလူသာအချိန်ကိုရအောင်ယူသွားမယ်ဆိုရင်နိဗ္ဗာန်ရောက်တာကြာလာပေါ့အေးဒါကြောင့်မအားဘူးဆိုတာတကယ်ကတော့ကိုယ်စိတ်ပါပဲအားအောင်လို့ရင်အားကိုအားပါတယ်မင်းငါဆုံးကြိုက်ဖျားလိုက်ဖို့ငါတိုက်တွန်းညာမင်းပြောကြခဲ့မအားသေးဘူးနောက်မှွယ်ဖျားသွားဖို့ပြောပြန်လို့လည်းမအားသေးဘူးတဲ့ မအားသေးဘူးနောက်မှွယ်မင်းငါဆုံးကြိုက်ဖျားလိုက်ဖို့ငါတိုက်တွန်းညာမင်းပြောကြခဲ့မအားသေးဘူးနောက်မှွယ်ဥပုန်နေဆိုចောင်းကိုလိုက်ဖို့ငါတိုက်တွန်းညာမင်းပြောကြခဲ့မအားသေးဘူးနောက်မှွယ်ဥပုသွားဆောင်ရအောင်ပြောပြန်တော့လေမအားသေးဘူးတဲ့စိတ်ငြိမ်းနေရာအေးရိတ်သာဝယ်အာနာပါနယသမြကို သွင်းပါရှူရှိုက်အတူလိုက်ဖို့ငါတိုက်တွန်းညာမင်းပြောကြခဲ့မအားသေးဘူးနောက်မှွယ်တရားအားထုတ်ဖို့ပြောပြန်တော့လဲပဲမအားသေးဘူးလို့ပဲပြောကြတယ်ဖျားသွားဖို့ပြောပြန်တော့လဲမအားသေးဘူးကြောင်းတက်ဖို့ဥပုသ်ဆောင်ဖို့ပြောပြန်တော့လဲမအားသေးဘူးရှိတာသွားဖို့ပြောပြန်တော့လဲမအားသေးဘူးဟိုတနေ့ကမအားနေရင်ချက်တငယ်ချင်း တိမင်ခေါ်ရာလိုက်သွားရှာပြီးကိုခေါ်စင်းကယင်းလိုရလေ
ခုမှမင်းလိုက်သွားခြင်းကြောင့်ယင်တွင်စကားဆိုမိညာသည်အာသွားလို့လားတငယ်ချင်းအေးတငယ်ချင်းအဲ့တော့ဘုရားတော်ဘုပြောပြန်တော့လဲမအာသေးဘူးကြောင်းတက်ဖို့သွားပြောပြန်တော့လဲမအာသေးဘူးရိတ်တာသွားဖို့ပြောပြန်တော့လဲမအာသေးဘူးတဲ့ဟိုတနေ့ကတော့ကွယ်လွန်နေစာရောက်သွားပြီအဲ့ဒီကွယ်လွန်နေစာရောက်သွားတယ်လူတွေကတော့ အားလို့ကွယ်လွန်နေစာရောက်သွားတာလားမအားသေးဘူးမအားသေးဘူးနဲ့တင်းမင်းလာခေါ်ရင်ကောမအားသေးဘူးလို့ပြောလို့ရပါမလားမရနိုင်ပါဘူးဒါကြောင့်တို့တရားတွေကမှာပေါင်းတော်ကောင်းလို့မိမိတို့ရရှိထားတဲ့အချိန်ကလေးမှာဥပုပ်သီလစောင့်သုံးခြင်းတရားနာခြင်းတရားအလုတ်အားထုတ်ခြင်းဆိုတဲ့ကုသိုလ်ကောင်းမှုတွေကိုအားသည့်ဖြစ်စေမအားသည့်ဖြစ်စေ စေလေတောက်တဲ့ပုဂ္ဂိုလ်ရဲ့အချိန်ကိုမရရအောင်ယူပြီးတော့တောက်သလိုကွန်းစားတဲ့ပုဂ္ဂိုလ်ရဲ့အချိန်ကိုမရရအောင်ယူပြီးတော့စားကြသလိုကုသိုလ်တရားတွေကိုလည်းပဲမအားတဲ့ခြားတွေကတစ်ချိန်တည်းနိုင်ရင်တစ်ချိန်ဘုဗုဒ္ဓီလစောင့်သုံးပါတရားတွေနာတရားနာနိုင်တဲ့အချိန်ရရင်ဝင်ပြီးတော့နာယူပါတရားအားထုတ်တဲ့အချိန်ရရင်ဝင်ပြီးတော့အားထုတ်ပါတချိန်ရရင်တစ်ချိန်အားထုတ်ပါ တည့်ရလုံးရရင်တည့်ရလုံးကြိုးစားအားထုတ်ပါမအားသေးဘူးမအားသေးဘူးပြောနေလို့ကတော့တေမင်းလာခေါ်တဲ့ခါကျတော့လေတတော်ကောင်းများကတေမင်းကြီးကျွန်တော်မျိုးမအားသေးပါဘူးလို့ပြောလို့တော့ရမှာမဟုတ်ဘူးတေမင်းကတော့မအားလေခေါ်မှာပဲမအားလေလိုက်ရမှာပဲဖြစ်ပါတယ်အေးဒါကြောင့်အဲ့ဒီလိုကြိုးစားပြီးတော့အားထုတ်တယ်ကြိုးစားပြီးတော့အားထုတ်တယ်ဆိုတာဒါလုံးလဝိရိယဝိရိယနဲ့ကြိုးစားတယ်လို့ခေါ်တယ် မအာဒီဖြစ်စီအာဒီဖြစ်စီကျိုးစားတဲ့အထုတ်တဲ့ဆိုတာကိုလုံလဝိရိယလို့ခေါ်ပါတယ်အဲ့ဒီလုံလဝိရိယတွေနဲ့ကျိုးစားတဲ့တရားဒဂမတွေအတွေ့ကျိုးစားတဲ့ဓမ္မမေဆွေတရားနာပရိသတ်တွေအတွေ့ဘာကျိုးတရားတွေရရှိနိုင်တယ်လို့မေးရင်အနုပ္ပန္နံဘာပကန္နံအနုပ္ပါဒါယဝါယမောအနုပ္ပန္နံ ကုသလနံဥပ္ပါဒါယဝါယမောကျိုးစားအားထုတ်ကြတဲ့ဓမ္မမိတ်ဆွေတရားနာပရိသတ်တွေအတွက်ကျိုးစားအားထုတ်ခြင်းကြောင့်အနုပ္ပန္နံဘာပကနံအနုပ္ပါဒါယဝါယမောဥပ္ပန္နံအနုပ္ပန္နံကုသလနံဥပ္ပါဒါယဝါယမောဥပ္ပန္နံကုသလနံဘိယောဘာဝါယဝါယမောအဲ့တော့ကျိုးစားအားထုတ်ထားတဲ့အကျိုးတရားကတော့မဖြစ်သေးတဲ့အကုသိုလ်တွေမဖြစ်တော်ဘူး ဥပ္ပန္နံဘာပကံံဘာနာယဝါယမောဖြစ်ပြီးသားအကုသိုလ်တွေလည်းပယ်တတ်နိုင်တယ်တဲ့အနုပ္ပန္နံကုသလနံဥပ္ပါဒါယဝါယမောကျိုးစားအားထုတ်တဲ့ယောဂီသရောစင်တွေအတွက်မဖြစ်သေးတဲ့ကုသိုလ်တွေလည်းဖြစ်လာနိုင်တယ်တဲ့ဥပ္ပန္နံကုသလနံဘိယောဘာဝါယဝါယမောဖြစ်ပြီးသားကုသိုလ်တွေလည်းတနေ့တခြားတို့ပွားတယ်ဟော ကျိုးစားတဲ့အကျိုးတရားမဖြစ်သေးတဲ့အကုသိုလ်တွေမဖြစ်ဘူးဖြစ်ပြီးသားအကုသိုလ်တွေကိုပယ်တတ်နိုင်တယ်မဖြစ်သေးတဲ့ကုသိုလ်တွေဖြစ်ပေါ်လာနိုင်တယ်ဖြစ်ပြီးသားကုသိုလ်တရားတွေလည်းတနေ့တခြားတိုးပွားတယ်လူရင်းပြောရရင်တော့မဖြစ်သေးတဲ့အကုသိုလ်တွေမဖြစ်နိုင်ဘူးဖြစ်ပြီးအဲ့တော့မဖြစ်သေးတဲ့အကုသိုလ်တွေမဖြစ်နိုင်တော့ဘူးဖြစ်ပြီးသားကုသိုလ်တွေတိုးပွားတယ် ဒီထက်ထက်ချုပ်ရင်အာကုသိုလ်တွေပယ်နိုင်တဲ့ကုသိုလ်တွေတိုးပွားတယ်ဒါလုံလဝိရိယထားရခြင်းရဲ့အကျိုးကျေးဇူးပဲလုံလနဲ့ဝိရိယနဲ့ဒီကနေ့ယောဂီသရောစင်ဒီဓမ္မမေဆွေတရားနာပရိသတ်တွေတို့မအားသေးဘူးဟေတရားနာဖို့မအားသေးဘူးအွန်လိုင်းကတရားနာဖို့တောင်မလွယ်သေးဘူးဖျားသွားဖို့ကြောင်းတက်ဖို့ဟာဝေးရှိသေးတာတို့အိမ်မှာထိုင်ရင်းနဲ့နာရမယ်အွန်လိုင်းတရားစခန်းဝဲတောင်တို့မအားသေးဘူးဟေဆိုရင်
हम अभी भूया ด้วยเสียเลยไม่รู้จ้องแต่เสียไม่รู้ยิกตาตั้วเสียไม่รู้โดออนไลน์ก็สรเอ้งมานี่เนี่ยเตียนายามาเอ้งมานี่เนี่ยเตียอัธวามาแกที่สะคันมวยรอโดไม่ผิดเพียงลงไม่เฮ้สุบิรออกูจูซาบิรอเตียนาจาเลยเตียอัธุจาเลยไอ้หลูจูซาบิรอเตียนาจินเตียอัธุชิ้นเนี่ยอจูเตียบายะตะเลเมยอกุธุรีเป้ผิดตั้วบิอกุเตียนานี่เลยเฉยมาเด้ เตียนานี่เลยโยคีตรอเลยอกุเป้ท่าเลยโทษากิเลสตาเลยอกุเป้ท่าเลยกุตุเตียรี่ตู้บัวนี่บิเตียนายาတော့ธรรมทวนะกุตุรียาเล
ตมัฏฐภาวนาริโกวิปัตตนาภาวนาริโกโอ้กุตุรีอะหมายยะทีนี้อลุษิญอลุมะเมตตาสุริจ้ะรอฐานะกุตุรีโกสังเทิงโนตีละกุตุรีโกอาทุฏฐภาวนากุตุรีโกเด้ทีนี้ออนไลน์เตยสกัมเวลายောက်ပြီးတော့อาထုတ်လိုက်တာฐานะกุตุเลยะตีละกุตุเลยะภาวนากุตุเลยะธรรมะตวนากุตุเลยะธรรมะเทศนากุตุรี အဲ့တော့မိမိတို့မှာကုသိုလ်တွေအများကြီးရတာတဲ့အေးအဲ့တော့ကြိုးစားတဲ့ပုံကိုယ်တွေအတွက်ကုသိုလ်တွေတိုးပွားတယ်မကြိုးစားတဲ့ပုံကိုယ်တွေအတွက်ကတော့ကိလေသာတွေလည်းဝင်မယ်အကုသိုလ်တွေလည်းဝင်နိုင်တယ်ကြိုးစားခြင်းရဲ့အကျိုးတရားဟာနောက်ဆုံးကောက်ချက်ချခြင်းရဲ့တော့ကြိုးစားခြင်းရဲ့အကျိုးတရားဟာအကုသိုလ်တွေကိုပယ်တတ်နိုင်တယ်ကုသိုလ်တရားတွေတိုးပွားပါတယ်အဲ့ဒီထဲမှာဒသင့်တဲ့ဒသင့်မြင
ဒီတန်းနေသာသနာပြုတဲ့ခါမှာခန္ဓာဉဏ်စိုက်ပြီးတော့လူမဲ့ဆိုရင်လက်ရှိခန္ဓာကပါဒေသဒုက္ခဒေသအဲဒီလိုသိတဲ့ဉဏ်ကပါဒေသမေခဒေသသီရာကသမုဒယဒေသနောင်ခန္ဓာမလာတာကနိရောဓဒေသနိရောဓဒေသကိုမျက်မှောက်ပြုနိုင်ဖို့ရာအတွက် တခါယုံမြင်ဆိုးတော့တက္ကမကြီးတော်လီလေးဝင်းတော့ကခန္ဓာဉဏ်စိုက်ပြီးတော့လူတိုင်းရမယ်ခန္ဓာဉဏ်စိုက်လူတိုင်းပဲဆိုရင်အလူဘေးအလူကန်နှစ်ဖက်စလုံးကယုတ်တရားနဲ့နန္တရားပိုင်ဆိုင်ထားတာဖြစ်သည့်အတွေ့အကြုံဒုက္ခသစ္စာကြီးအဲဒီလိုဆင်းခြင်းနဲ့ဉဏ်ကလေးကမေကသစ္စာသေးရာကသမုဒိယသစ္စာနောင်ခန္ဓာမလာတာကနိရောဓသစ္စာလို့သစ္စာ၄ချက်တပြိုင်နက်တည်းစိုက်ဖို့ရာအတွက် ကျူးစာအထုတ်ပါမအားသေးဘူးလို့ရင်တော့ဖြင့်သေမင်းလာခေါ်တဲ့ခါမှာမအားသေးဘူးလို့လို့တော့ရမှာမဟုတ်ဘူးသေမင်းကတော့မအားလဲခေါ်မှာပဲအေးဒါကြောင့်ကွယ်လွန်နေစာရောက်သွားတဲ့ပုံကိုယ်တွေဟာအားလို့ကွယ်လွန်နေစာရောက်သွားတဲ့ပုံကိုယ်တယောက်မှမရှိပါဘူးမအားတဲ့ခြားတဲ့ကပဲကွယ်လွန်နေစာရောက်သွားကြတာဖြစ်တယ်အဲ့တော့ရတဲ့အချိန်ကလေးမှာအတတ်နိုင်ဆုံးမိမိတို့စွမ်းနိုင်နှမြ ဌာနကောင်းမှုသီလကောင်းမှုဘာဝနာကောင်းမှုတို့ကိုကျင့်ကြံကြိုးကိုပွားများအားထုတ်ကြ၍မိမိတို့အလိုရှိတောင်းတနေတဲ့မေချမ်းသာဖူချမ်းသာနိဗ္ဗာန်ချမ်းသာကိုလှင်းလင်းမြန်မြန်မျက်မှောက်ပြုနိုင်ကြသည့်ပုဂ္ဂိုလ်တို့ပုဂ္ဂိုလ်များများဖြစ်ကြပါစေလို့ဆန္ဒပြုရင်းအပမဒိနာမမေးမလျော်မပေါ့မတန်ထက်သန်သောအပမာရတတိတရားဖြင့်တံပါဒိဋ္ဌကိုစီကိုငါပြည့်စုံနိုင်ကြပါစေကုန်တည်း